ဒီနေ့တော့ MD News သတင်းဌာနရဲ့24နာရီသတင်းအစီအစဉ်မှာတင်ဆက်ပေးမယ့်သတင်းတွေကတော့မော်လမြိုင်ဘဲကုန်းစင်းနာမှာမီးလောင်တာကြောင့်ရင်းနှစ်ခွဲကလေးနဲ့အဖိုးအတယောက်တေသွားရတဲ့သတင်းတီလဝါဆက်မှုဇုံကဆက်ယုံတရုံမှာဝန်ထမ်းတွေတရေပူးတယ်ဆိုတဲ့ဟာကသတင်းမှားပါလို့ရန်ကုန်တိုင်းဒေသကြီးအစိုးရကအသိပေးထားတဲ့သတင်းအလုတ်ပေးမယ်လို့ပြောတဲ့ပွဲစားကအလုတ်မပေးဘဲနဲ့ passport စာအုပ် ring kit 300စီပြူထားလို့မြန်မာ80လောက်မလေးရှားမှာဒုက္ခရောက်နေတဲ့သတင်းဒေသညညမှုအများဆုံးဖြစ်ပေါ်တဲ့မြို့တွေထဲရန်ကုန်မြို့ကဒုတိယနေရာမှာရှိနေတဲ့တဲ့င်းနဲ့ကြောက်တရားမြို့တွေကအမှိုက်ပုံမှာဆွန့်ပစ်ခံထားရတယ်။ကိုလက်အင်ကာအပြည့်အစုံကဒေသရုပ်အလောင်းတစ်ခုတွေ့တဲ့တဲ့င်းတွေကိုတင်ဆက်ပေးပါပါ။မနေ့ကမလာတရက်နေ့လယ်ပိုင်းကမွန်ပြည်နယ်မော်လမြိုင်မြို့နယ်လှိုင်နယ်မြေဘဲခုံးစည်းအနောက်ဘက်မှာမီးလောင်ခဲ့တာဖြစ်ပြီးတော့အိမ်လေးလုံးမီးတဲ့ပါသွားတာပါ။ဒီလိုမီးလောင်ခဲ့တာကြောင့်လင်းနစ်ခွဲအရွယ်ကလေးတယောက်မီးလောင်တည်ဆုံးခဲ့တယ်လို့လေဖြတ်နေတဲ့အဖိုးတယောက်ကလည်းမီးလောင်ပြီးတည်ဆုံးသွားခဲ့ပါတယ်။တန်လျမျိုးတီလဝါဇုံဘီက5 line ကြောပုတ်အိတ်ဆက်ရုံမှာမလတရက်ညနေ 3:00 လောက်ကတရိတ်တရားနာနေတုန်းတရေပုကတ်ခဲ့တာဖြစ်ပြီးအဲ့ဒီနောက်ဝန်ထမ်းတွေကိုတယောက်ပြီးတယောက်တရေကပုကတ်ခဲ့တာလို့ Facebook မှာသတင်းပြန်ပြီးတဲ့နောက်ဒီသတင်းမဟုတ်တဲ့အကြောင်းရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကထုတ်ပြန်ပြီးအသိပေးလိုက်ရတာပါဖြစ်စဉ်အမှန်ကတော့အဲ့ဒီညနေပိုင်းမှာအမျိုးသမီးအလို့သမားတယောက်နေမကောင်းလို့ဆေးကမ်းပြပြီးတော့ပြန်လာတဲ့အချိန်ဝယ်ယူပြန်တယ်လို့ဖြစ်ပြီးခရယံကနန်းရောင်လာမှာဘေးကအမျိုးသမီး2ယောက်ကပါဂရုဝင်ဖြစ်သွားခဲ့တာဖြစ်ပြီးတော့သူတို့ကိုပြုစုပြီးတဲ့နောက်အဲ့ဒီအမျိုးသမီး3ယောက်ကလန့်နေတာမျိုးစိတ်ရှင်းအောင်လို့ဖုန်ကြီးသုံးပါပင့်ပြီးပရိတ်ရွတ်ပေးခဲ့တယ်လို့ဒီနေ့မှလည်းအဲ့ဒီဆက်ယုံမှာပရိတ်ထပ်ပြီးရွတ်ပေးအောင်မယ်လို့သိရပါတယ်မလေးရှားနိုင်ငံမာလာကာမြို့မှာမြန်မာနိုင်ငံကတိုင်းရင်းသားတွေအပါအဝင်မြန်မာနိုင်ငံသား80လောက်စီကနေပွဲစားက passport နဲ့ ring kit 300ကိုယူထားပြီးတော့အလုတ်မပေးနိုင်တော့တဲ့အတွက်သူတို့ဟာဖြစ်တယ်လို့နေကြရပြီးစားစရာလည်းမရှိဖြစ်နေကြရတာပါ။အဲ့ဒီဒုက္ခရောက်နေတဲ့မြန်မာနိုင်ငံသားတွေကနှလုံးသားပရဟိတလူငယ်များသွေးလှူရှင်အဖွဲ့အစည်းကိုအကူအညီတောင်းခံခဲ့တာမလို့မာလာကာမြို့ကိုတွားရောက်ပြီးတော့မာလာကာမြို့ဓမ္မယတနာရွှေမြေမှာလူမှုကွန်ရက်ရေးအသင်းဥက္ကဋ္ဌကိုမျိုးချင်းနဲ့တွေ့ဆုံဆွေးနွေးပြီးစားစရာတွေအကူအညီပေးခဲ့တယ်လို့သိရပါတယ်ခင်ဗျာ။ IUA ကနောက်ဆုံးထုတ်ပြန်တဲ့လေတုအရေးသွေးအဆင့်သတ်မှတ်ချက်မှာဘင်္ဂလားဒေ့ရှ်နိုင်ငံဒကာမြို့ကလေတုအညဉာဏ်ဆုံးမြို့ဖြစ်ရပ်တည်နေပြီးတော့သူ့နောက်မှာမြန်မာနိုင်ငံရန်ကုန်မြို့ကလေတုညဉာဏ်မှုဒုတိယအများဆုံးမြို့ဖြစ်ရပ်တည်နေတာပါ။ဒါအပြင်ကမ္ဘာပေါ်ကမြို့တွေထဲလေတုညဉာဏ်မှုအများဆုံးမြို့ပေါင်း10မြို့ထဲမှာအိန္ဒိယနိုင်ငံကဒေလီမြို့နဲ့မွန်ဘိုင်းမြို့၊ပါကစ္စတန်နိုင်ငံကလာဟိုမြို့၊ထိုင်းနိုင်ငံကချင်းမိုင်မြို့၊နီပေါ်နိုင်ငံကခတ်မန်ဒူမြို့၊တရုတ်နိုင်ငံကရှန်ယန်းမြို့၊ဝူဟန်မြို့နဲ့ချန်တူးမြို့တို့ပါဝင်နေပါတယ်။ရန်ကုန်မြို့ရဲ့လေတုထဲမှာညဉာဏ်မှုကိုဖြစ်စေတဲ့အမှုန့်ပစ္စည်းပါဝင်မှုဟာလက်ရှိအချိန်မှာ 21.6 ဆအထိရှိနေတာလည်းဖြစ်ပါတယ်။ဒီနေ့မလာ2ရက်မနက်ပိုင်းကရန်ကုန်တန်းဒေသကြီးကြောက်တရားမြို့နယ်33လမ်းအနော်ထာလမ်းမထိပ်ကအမှိုက်ပုံးမှာအမှိုက်ကောက်တဲ့လူတစ်ယောက်ကထမိန်နဲ့ထုတ်ထားတဲ့ကိုလက်အင်ကာအပြည့်အစုံချက်ကျိုးတန်းတန်းနဲ့ဒရေသားရုပ်အလောင်းတစ်လောင်းကိုတွေ့ခဲ့တာပါ။အဲ့ဒီဒရေသားရုပ်အလောင်းဟာမိန်ကလေးငယ်အလောင်းဖြစ်ပြီးတော့9လနဲ့6လကြာရှိနေပြီဖြစ်တယ်လို့လက်ချောင်းနေတောင်ပြပြတတ်ဖြစ်နေပြီလို့သိရပါတယ်ခင်ဗျာ။ဒီနေ့အတွက်သတင်းတင်ဆက်မှုကဒီနေရာမှာပြပါပြီ။နောက်ရက်ဒီမှာလဲထူးခြားတဲ့သတင်းတွေနဲ့အစိတ်ဝင်စားစရာအကြောင်းအရာတွေကို MD News သတင်းဌာနကတင်ဆက်ပေးသွားမှာဖြစ်လို့ဆက်လက်ကြည့်ရှုနားဆင်ဖို့ဖိတ်ခေါ်ပါရစေခင်ဗျာ။